She knew after the jack and this shit and get me. Pierre can look out of Lord Rudy, Yanni will be on heavy down to me. Pierre can lead through night, the Yamasi in Benny Domindo, James Vatica Domindo. I just at my Kobiata, tomorrow Pierre can look out at Ladamiga, packing Smasu down the Kama, Pierre can have a lot, the Yamasi in Bene, when they move away, not tomorrow, we are tomorrow, at a motor tomorrow. The Chimsu came out, tomorrow Piaki with Chimo came out, tomorrow. Piaki, what Jesus did net, they managed tomorrow to Mabi Chimo Queen, Suda Queen book, Piaki, or Pissimbiri, and to the local Jesus in Nebulo, they managed Anuriti, the Chesari, Akimuri, Chimo, Nisuri, Yamane, Piaki will come to Iba, when you're Piaki, Mabi to a little women, so young to Yunji, and you were at Chimo will change Yuri. Looks on me and pictures I might have will come to be the Bolanda Samita to make notification on the Samita. Tomorrow, what Mam's only net. Video go Chanda Viva, so I can go to China, tomorrow, Yankee Simalo, or hit our shop, and the channel tomorrow to what is to tie out of the command. La
ကြောင့်ကျမတို့တွေကမျိုးလေးဆရာမေ့နေတဲ့အချိန်တွေမှာကျမတို့ရင်ဆိုင်နေရတာဖြစ်တယ်ကျမတို့တွေ့ကြုံနေရတာဖြစ်တယ်ဒါပေမဲ့ကျမတို့ကိုမျိုးလေးချက်ပေးနိုင်တဲ့အချိန်ကပေါ့နော်သူဖျားခင်ဖြစ်ပါတယ်လို့အကြောင်းကျမတို့အတူတူကသူဖျားခင်ထဲမှာကျမတို့ပေါ့နော်ဖျားပြင်ဆင်တဲ့နေ့ဆိုတဲ့အချိန်အပြင်ကျမတို့ကြွေးကြော်ရင်းနဲ့ပေါ့နော်ဒီချင်းကိုကျမတို့တီးဆိုရင်းနဲ့နောက်တစ်ခါပြန်မှာဖျားခင်ပြင်ဆင်ပေးမယ့်အရာတွေကိုကျမတို့အတူတူကမျှော်လင့်ကြရအောင်လို့အားလုံးကိုဖိတ်ခေါ်ချင်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့ညမှာလဲတစ်ခါပြန်လဲ၍ဘုရားခင်ရှေ့မှာဆုတောင်းရခြင်းအခွင့်ဘုရားခင်ပေးတဲ့အတွက်ကျေးဇူးတော်ကိုချီးမွမ်းတယ်ဆုတောင်းရတယ်မကပဲကျွန်တော်တို့ထူးထူးဘုရားခင်ရှေ့မှာဘုရားခင်နှုတ်ကပတ်တမန်တရားကိုကျွန်တော်တို့ခံယူလျက်အချင်းချင်းကျွန်တော်တို့ဒီလိုမျိုးဒီနေ့ဒီ online ကနေဝတ်ပြုကိုးကွယ်ရခြင်းမိတ္တဟာပြုရခြင်းကလည်းကျေးဇူးတက်တဲ့ပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ယုံကြည်လျက်ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုအစပြုဖို့ဖြစ်ပါတယ်
နောက်ကျွန်တော်တို့ဒီနေ့နှုတ်ကပတ်တော်ခွန်အားယူမဲ့အကြောင်းအရာကတော့ကျွန်တော်ဓမ္မရာဇဝင်ပထမဆောင်ခန်းကြီး15မှာပါတဲ့အကြောင်းအရာဖြစ်ပါတယ်ဓမ္မရာဇဝင်ပထမဆောင်ခန်းကြီး15မှာပါတဲ့အကြောင်းအရာဖြစ်ပါတယ်ဆိုတော့ဒီမှာကြည့်တဲ့အခါမှာဘာတွေ့ရလဲဆိုတော့အဓိကအချက်ခြုံပြီးမှအဓိကအကြောင်းအရာကိုခြုံပြီးပြောမယ်ဆိုရင်တော့ဒီနေ့ဘုရားခင်ရဲ့စကားကိုနာခံခြင်းလိုက်လျှောက်ခြင်းဒီနေ့ကျွန်တော်တို့ရဲ့လှုပ်ဆောင်သမျှအရာအားလုံးထက်ပို၍အရေးကြီးတယ်ဒီနေ့ဘုရားခင်ကကျွန်တော်တို့ကိုဘာလို့ချင်တယ်လဲလို့ပြောရင်သူ့ရဲ့စကားကိုတရားရာခိုင်နှုန်းနားထောင်လိုက်လျှောက်ပြီးမှနေ့ရက်တိုင်းကိုအသက်ရှင်စေဖို့ဖြစ်တယ်ထိုကဲ့သို့လှုပ်ဆောင်ရင်ဘုရားခင်ရဲ့ကျေးဇူးကောင်းကြီးခံစားတယ်လို့ထိုကဲ့သို့မလိုက်နာခြင်းအပြင်ဆုံးရှုံးမှုလည်းရှိတယ်ဆိုတာကိုဒီနေ့နှုတ်ကပတ်တော်ကသက်သေထူတာကိုတွေ့ရတယ်ဆိုတော့ဒီနေ့ပြန်ကြည့်အောင်ကျွန်တော်တို့ဓမ္မရာဇဝင်ပထမဆုံးခန်းကြီး15မတိုင်ခင်မှာနည်းနည်းလေးကျွန်တော်တို့အချိတ်ဆက်မိသွားအောင်ကျွန်တော်အရှိကတစ်ခေါက်တော့ပြောခဲ့ပြီးဖြစ်ပါတယ်ဆိုတော့ဣသရေလတွေရဲ့လူမျိုးတွေရဲ့နောက်ဆုံးတရားသူကြီးလည်းဖြစ်တယ်ပရောဖက်လို့ပြောရင်လည်းရတယ်ယစ်ပရောဟိတ်လည်းဖြစ်တယ်ပရောဖက်ကြီးရှမွေလကဣသရေလလူမျိုးတွေကိုတရားသူကြီးနေရာကနေအုပ်ချုပ်မင်းလုပ်ပြီးမှတိုင်းပြည်ကြီးကိုဥဆောင်လာခဲ့ဒါပေမဲ့ပြဿနာကဘာလဲဆိုရင်သူ့ရဲ့သားသမီးတွေသူတို့ပြင်တော့သူ့နေရာကိုဆက်ခံမဲ့သူ့ရဲ့သားတွေကလေတဲ့ဒုစရိုက်ကိုပြုတယ်အခကိုတတ်မဲ့တယ်ငွေချေးကိုတတ်မဲ့တယ်ဘုရားခင်တမန်တရားကနေလွဲတဲ့အခါမှာဣသရေလလူတွေကစုယုံပြီးမှမဖြစ်ချေဘူးဒီနေ့ငါတို့ဣသရေလတိုင်းပြည်ကြီးကိုဆက်လက်ဥဆောင်မဲ့သူကပရောဖက်ကြီးဖြစ်တဲ့ယေပရောဟိတ်ကြီးဖြစ်တဲ့တရားသူကြီးဖြစ်တဲ့ရှမွေလရဲ့သားသမီးသားတွေကဆက်ခံဖို့ရန်အတွက်မထိုက်တန်ဘူးငါတို့ဘယ်လိုလုပ်မလဲဒါဆိုတော့ငါတို့ရဲ့တိုင်းပြည်ကိုဆက်လက်ဥဆောင်ဥရွယ်ပြုမဲ့ဘယင်ကိုရှာကြစို့ဆိုတော့ဘယင်ကိုရှမွေလရှိမှလာတောင်းတဲ့ခါမှာရှမွေလကလည်းဘာဖြစ်လဲဆိုတော့စိတ်ပြည့်ရဘုရားခင်ကိုယ်တိုင်လည်းစိတ်ပြည့်တယ်တိုးတော်လေတဲ့ဘုရားခင်ကခွင့်ပြုပေးတဲ့အခါမှာသူတို့တွေကဗင်ယာမိန်အနွယ်ထဲကနေပြီးမှအင်မတန်မှချော်မော်ခန့်ညားတဲ့အင်မတန်မှရဲရင်တဲ့အင်မတန်မှခွန်အားကြီးတဲ့သူတို့ကားတွေတဲ့ခေါင်းစလုံးပုံမြင့်တဲ့ဉာဏ်ပညာရာမှာထက်မြက်တယ်လို့ထင်ရတဲ့လူတစ်ယောက်ကိုရွေးချယ်လိုက်အဲ့ဒီလူကတော့ဘယ်လိုလဲဆိုတော့ရှောလူဖြစ်တယ်ဗင်ယာမိန်အနွယ်ဘင်ဂျမင်အနွယ်ထဲကဖြစ်ဆိုတော့ရှောလူကိုဘယင်နေရာမှာတင်မြောက်တဲ့အခါမှာရှမွေလကဗိတ်သိပ်ပေးပြီးမှဘယင်နေရာမှာတင်မြောက်ရှောလူကတော့အစပထမမှာတော့ကောင်းတယ်တဲ့မင်းကောင်းမင်းမြတ်ဖြစ်တယ်တိုင်းပြည်ကြီးကိုတရားမျှတစွာအုပ်ချုပ်တယ်ဘုရားခင်တရားတော်တိုင်းအသက်ရှင်တယ်တရားတော်ရဲ့နီးလန်းတွေထဲမှာအသက်ရှင်လှုပ်ဆောင်ပြီးမဲ့တဲ့တနေ့ကြာလာပြီးတဲ့အခါမှာဖောက်ပြန်လာတယ်ဖိလိတိတွေနဲ့တက်တဲ့ဖိလိတိတက်တွေကလာတိုက်တဲ့အခါမှာကြောက်တော့ကြောက်ပရောဖက်ဖြစ်တဲ့ယစ်ပရောဟိတ်ဖြစ်တဲ့တရားသူကြီးဖြစ်တဲ့သူတို့ရဲ့ခေါင်းဆောင်ကြီးရှမွေလကိုမစောင့်နိုင်တော့ဘူးတဲ့သူကိုယ်တိုင်ဘယင်ဖြစ်တဲ့ကောင်မှာဟဲ့ငါပဲလုပ်မယ်ဆိုပြီးမှရစ်ပူဇော်ခြင်းကိုဘုရားခင်ရဲ့ရှိတော်ကိုဝင်တယ်ဆိုတော့ဘုရားခင်ကသူမလုပ်တဲ့မလုပ်ထိုက်တဲ့မလုပ်အပ်တဲ့အရာကိုလုပ်တော့ကြောင့်ဘုရားခင်ကအင်မတန်မှရှောလူကိုစိတ်ပြည့်သူတို့ရဲ့ခေါင်းဆောင်ဖြစ်တဲ့ပရောဖက်ရှမွေလကလည်းစိတ်ပြည့်ဆိုတော့အဲ့ဒီနောက်ပိုင်းမှာရှောလူရဲ့အသက်တာကိုကြည့်တဲ့အခါမှာဖောက်ပြန်မှုတွေဝင်ရောက်လာတဲ့ဆိုကိုတွေ့ရဒီမှာကျွန်တော်အခန်းကြီး15ကိုကြည့်တဲ့အခါမှာတော့ဘာတွေ့ရလဲဆိုတော့ဖယားခင်ကရှောလူကို mission တစ်ခုသူ့ကိုလှုပ်ဆောင်စေတဲ့တာဝန်တစ်ခုကိုအပ်နေတယ်ကျွန်တော်ယစ်ပရောဟိတ်ပရောဖက်တရားသူကြီးဖြစ်တဲ့ရှမွေလအားဖြင့်သူကဘာကိုအပ်ပေးတယ်လဲလို့ပြောရင်အာမလက်လူတွေကိုသွားတိုက်ရမယ်တော့တိုက်တဲ့ကံမှာအာမလက်လူတွေကိုရှင်းဖြည့်စီရမယ်ယောက်ျားမိန်းမကလေးတရိษံဘာတစ်ခုမှချမ်းသာမပေးအောင်အကုန်လုံးကိုဖြည့်စီရဒါတွေမကဘူးတဲ့ရွှေငွေဘာတစ်ခုမှမယူခဲ့တဲ့အကုန်လုံးကိုရှင်းဖြည့်စီရှမွေလအားဖြင့်ဖယားသခင်ရဲ့အမိန့်ကိုခံရတယ်ရှောလူကဘယင်ပြစ်တဲ့ကံမှာသူ့ရဲ့တက်လက်ယုံတွေကိုစုယုံနဲ့တတ်စစ်သူရဲတွေကိုစုယုံနဲ့အာမလက်လူတွေကိုတိုက်အဲ့ဒီမှာကေနိလူတွေဆိုတာလည်းရှိတယ်ကေနိလူတွေကတော့ဣသရေလလူမျိုးတွေဒုက္ခရောက်ခဲ့စဉ်အခါကာလအထူးသဖြင့်တော့
မောရှေခေတ်ကာလမှာဣသရေလလူတွေကအီဂျစ်ပြည်ကနေလာတဲ့လမ်းခီးမှာကုညီမစားတဲ့သူတွေကဲမင်းတို့တွေကတော့အဲ့ဒီနေရာကဖယ်ကြငါတို့အာမလက်လူတွေကိုရှင်းရှင်းပြည့်စည်တော့မယ်ဆိုပြီးမှဝင်ရောက်တိုက်ခိုက်တဲ့အခါမှာရှောလူလှုပ်တယ်အာမလက်လူတွေကိုတတ်တယ်ဖြတ်တယ်အကောင်လုံးဒါပေမဲ့တဲ့အဆုံးစွန်တော့မဟုတ်ဘူးတဲ့အဲ့ဒီမှာရှိနေတဲ့ကောင်းတဲ့တိုးတွေကောင်းတဲ့နွားတွေကောင်းတဲ့ပူဇော်တကားတွေတိုင်းပြည်ကိုပြန်ယူလာတယ်ဒါပေမဲ့ကဘူးတဲ့အာမလက်မင်းရဲ့ဘယင်ဖြစ်တဲ့အာဂတ်ကိုလည်းမတတ်ဘူးတဲ့ပြန်ပြီးမှခေါ်ဆောင်လာတယ်ဆိုတော့အဲ့ဒီမှာလမ်းတစ်ပွင့်မှာဖယားခင်ကတိပြီးရှောလူဒီငါစကားကိုနားမထောင်ဘူးဖယားခင်စိတ်ပြက်အဲ့ရှမွေလာကိုတွားခိုင်းတဲ့ကောင်မှာရှမွေလာတိပြီးဖြစ်တယ်ရှောလူဒီဖယားစကားကိုပယ်ပြီးလုံးလုံးနားမထောင်ဘူးဆိုတော့ကိုတိတဲ့ကောင်မှာရှမွေလာလာတဲ့ကောင်မှာရှောလူကစီးကြိုတယ်စီးကြိုပြီးမှသူပါပြောဆိုဖယားခင်ပြုတ်ခိုင်းတဲ့အတိုင်းပြုတ်ပါတယ်လို့ပြောတယ်ဆိုတော့အဲ့ဒီမှာရှမွေလာကဘာပြောလဲဆိုငါချားနေရတဲ့တရိတ်ဆန်တွေတိုးတွေနွားတွေအဲ့ဒီအတန်တွေကဘယ်ကလဲလို့မေးတဲ့အခါမှာတော့ဟာအဲ့ဒီအရာတွေကတော့အထူးကျွန်တော်ယူလာတာဘာအတွက်လဲဆိုဖယားကိုရစ်ပူစောဖို့ရှမွေလာကစိတ်ပြက်တယ်ရှမွေလာကစိတ်ပြက်တယ်ဆိုတော့ငါကမင်းကိုတကယ်ပဲဣသရေလအနွယ်ထဲမှာအငယ်ဆုံးအနွယ်ထဲကနေရွေးကောက်ခြင်းခံရတဲ့မင်းကဖယားသခင်ကိုမထီမဲ့မြင်ပြုပြီးအာမလက်လူကိုရှင်းရှင်းဖြတ်စီလို့ပြောတဲ့အခါမှာမိဒီမှာခြေစမ်းစကားကိုနားမထောင်ဘဲနဲ့ရန်သူကြီးစီကနေပစ္စည်းဥစ္စာတွေယူလာတယ်တရိတ်ဆန်တွေယူလာတယ်ပြီးတဲ့အခါမှာဘယင်ကိုလည်းဖမ်းလာတယ်လို့ပြောတဲ့အခါမှာရှောလူဘာပြောလဲကျွန်တော်ရှင်းရှင်းဖြတ်စီးပါတယ်ဒါတွေကတော့လေကောင်းတဲ့အရာတွေကဖယားကိုပြန်ပေးဖို့ပဲဆိုပြီးမှသူ့ရဲ့ရှစ်ပရောဟိတ်ဖြစ်တဲ့ခေါင်းဆောင်ဖြစ်တဲ့ရှမွေလကြီးကိုပြန်ပြီးမှဖော်ပြရဆိုတာကိုတွေ့ရတယ်အဲ့ဒီမှာရှမွေလကဘာပြောတယ်လဲဆိုတော့အလိုတော်ကိုလိုက်ချင်းကတဲ့ဘာဖြစ်လဲရစ်မျိုးထက်တာပြီးကောင်းတယ်နားထောင်ချင်းကတိုးထီးစီဥတဲ့တာပြီးကောင်းတဲ့ညင်းဆန်တဲ့ဘောကနတ်ဆိုးတွေနဲ့ပေါင်းဖော်တဲ့ခိုင်မာတဲ့ဘောကဘေးရင်တစားကိုတုံးနေဒါကြောင့်မလို့မင်းဖယားရဲ့စကားကိုနားမထောင်တော့ကြောင့်မင်းကိုရှင်ဘရင်အရာကပယ်ပြီဆိုပြီးမှပရောဖက်ကြီးရှမွေလကရှောလူကိုပြောတယ်ဆိုတော့ရှမွေလကပြောတဲ့အရာကိုရှောလူကြားတဲ့အခါမှာစိတ်ပြဲဝမ်းနေခြင်းနဲ့အင်မတန်မှတုန်လှုပ်ခြောက်ခြားပြီးမှရှမွေလကိုပြန်ပြီးမှအတင်းအဓမ္မဆွဲပြီးမှကျွန်တော်ကိုကယ်ပါဒီအရာတွေကကျွန်တော်အပြစ်ကိုလွတ်စေပါဆိုပြီးမှဖယားသခင်ရှေ့မှာကျွန်တော်ပြစ်မှားတယ်ဆိုပြီးမှကင်းလွတ်ဖို့နော်ဖယားသခင်ရှေ့ကနေဒီအပြစ်ကနေလွတ်ပြီးမှဘယင်နေရာကနေဆက်မြဲစီဖို့သူကအတင်းအဓမ္မတောင်းတဲ့ခါမှာရှမွေလဝိယုံတော်စုပ်ပြေးတယ်ရှမွေလဝိယုံတော်စုပ်ပြေးတယ်ဆိုတာတွေ့ရဆိုတော့ရှောလူကဘာထပ်ပြောလဲအသက်ကြီးလူတွေရှိမှကျွန်တော်ဂုံကျွန်တော်ရဲ့အဆက်ကိုမခွဲပါနဲ့ကျွန်တော်နဲ့အတူတူလိုက်ပါကျွန်တော်တို့ဝတ်ပြပါကိုးကွယ်ပါအောင်ဆိုပြီးမှဒီပြောဆိုတာတွေ့ဒါကြောင့်လို့ဘုရားခင်ကနောက်ဆုံးမှာရှောလူကိုဘယ်လိုတတ်မှတ်တယ်လဲလို့ပြောရင်ရှောလူကိုဣသရေလဘယင်အရာမှာခန့်ထားတဲ့အရာအတွက်နောင်တရတယ်ဘုရားခင်နောင်တရဒါပေမဲ့ဒီမှာချိတဲ့ကောင်ဘုရားခင်နောင်တလို့ပြောတဲ့ကောင်ဘုရားခင်ကတခုကိုလှုပ်လို့မှားသွားလို့နောင်တပြောတာမဟုတ်ဘူးဘုရားခင်က grave ဘုရားခင် deep sorrow ဘုရားခင်ကအလွန်ကြေကွဲဝမ်းနည်းရတယ်ဆိုတဲ့အရာကိုဟောဒါကြောင့်ဒီအကြောင်းအရာလေးကိုကျွန်တော်ပြန်ပြီးဆင်ခြင်အောင်မိလေဒီနေ့ကျွန်တော်တို့ဘဝအသက်တာမှာဘုရားခင်အလိုရှိတဲ့အရာကလုံးလုံးဘုရားခင်ရဲ့စကားကိုနားထောင်ပြီးလိုက်လျှောက်အသက်ရှင်တော်သူကိုဘုရားခင်အလိုရှိတယ်တဝက်တစ်ပြက်မဟုတ်ဘူးသုံးပုံတစ်ပုံမဟုတ်ဘူးသုံးပုံနှစ်ပုံခွဲမဟုတ်ဘူးသုံးပုံနီးလည်းမဟုတ်ဘူးဘုရားခင်ပြောရင်ပြောတဲ့အတိုင်းလုံးလုံးယုံကြည်လိုက်လျှောက်အသက်ရှင်တဲ့အရာကိုဘုရားခင်အလိုရှိတယ်ဆိုတော့ဒီထဲမှာကျွန်တော်တို့ကြည့်တဲ့အခါမှာမြင်ဒါကြောင့်ကျွန်တော်အချက်ကြီးနဲ့ချက်အားဖြင့်ဒီနေ့တူတူကစင်ချင်းခွန်အားယူဖို့ဖြစ်တယ်ဒီထဲမှာကြည့်တဲ့အခါပထမတစ်ချက်ကပါလို့ဆိုဘုရားခင်ကဘယ်လိုပဲဖြစ်ပါစေလုံးလုံးနားထောင်ခြင်းကိုနှစ်သက်တဲ့ဘုရားဖြစ်ခန်းကြီး15ငယ်1ကနေ9လောက်မှာဒီအကြောင်းအရာကိုတွေ့ရဘုရားခင်ဒီဘယ်လိုဖြစ်ပါစေဘ
လူပဲမိကဲ့သို့ဖြစ်ပါစေလုံးလုံးနားထောင်ခြင်းကိုဘုရားခင်ကနှစ်သက်တယ်ဆိုတော့တွေ့ရဒီမှာကြည့်တဲ့အခါမှာကျွန်တော်တို့အခန်းကြီး15ငယ်1ကနေ9မှာတဖန်ရှမွေလကထာဝရဘုရား၏လူဣသရေလအမျိုးကိုအုပ်ဆိုးစေခြင်းကတင့်ကိုဗိတ်တိမ်ပေးမိကြောင်းငါကိုအထက်ကဆေလွတ်တော်မူမည်ဖြစ်၍ယခုငါထာဝရဘုရားစကားတော်ကိုနားထောင်လော့အမိတ်နားထောင်လော့ကောင်းကင်ဘုရားရှင်ထာဝရဘုရားမိန့်တော်မူသည်ကဧကရုတ်ပြည်မှထွက်လာတော့ဣသရေလအမျိုး၌အာမလက်အမျိုးပြုသောစီတာခြင်းအမှုကိုငါမှတ်လျက်ရှိ၏ယခုသွား၍ထိုလူမျိုးကိုလောက်ကြံ၍နှမျောခြင်းမရှိဘဲရှင်းရှင်းပြည့်စည်၍ယောက်ျားမိန်းမသူငယ်နို့ဆိုမှဆ၍သူနွားကလအုပ်မြည်တို့ကိုတတ်တော်ဟုရှမွေလအားဆင်ဆိုသည့်အတိုင်းရှောလူဒီလူတို့ကိုရှောလူအားဆင့်ဆိုသည့်အတိုင်းရှောလူဒီလူတို့ကိုစုဝေးစေတေလိမ်မြို့မှစီရင်ယူသည်ဖြစ်ခြေတဲ့သူရဲ့နှစ်သိန်းယူဒာစစ်သည်ရဲ့1000ရှိကြ၏ရှောလူဒီလည်းအာမလက်မြို့ကိုစစ်ချီ၍ဂျိုင်း၌တိုက်ချပြီးမှကေနိလူရှိရာသို့စေလွတ်လျက်တင်တို့ကိုအာမလက်လူတို့နှင့်အတူငါဖျက်ဆီးပြီးဆိုရင်ရာရှိသောကြောင့်သူတို့ထွဲကထွက်သွား၍နေရာပြောင်းကြလော့ဣသရေလမျိုးသားတို့သည်အဲဂရုပြည်မှထွက်လာတော့အခါတင်တို့သည်ကျေးဇူးပြုကြပြီးခုမှာလိုက်တော်မူသည့်အတိုင်းကေနိလူတို့သည်အာမလက်လူတွေထဲမှထွက်သွားကြရှောလူသည်ဟာဝိလာမြို့မှစပြီးအဲဂရုပြည်တစ်ဖက်တစ်ချက်၌နေသောရှုရာမြို့တိုင်အောင်အာမလက်တို့ကိုလောက်ချံလေ၏အာမလက်ရှင်ပြည်အာဂတ်ကိုအရှင်ဖမ်းမိ၏လူအပေါင်းတို့ကိုဓာဖြင့်ရှင်းရှင်းဖျက်ဆီးလေ၏တို့ရတဲ့ရှောလူနှင့်လူများအာဂတ်မင်းနှင့်တကွတူနွားအမျက်အလတ်ဆူသောတူးတငယ်ကောင်းသောဥစ္စာရှိများကိုနှမျော၍ရှင်းရှင်းမဖျက်ဆီးကြအတုံးမဝင်ရုပ်မာသောဥစ္စာရှိသည်များတို့ကိုသာရှင်းရှင်းဖျက်ဆီးကြ၏ဒီမှာကျွန်တော်ကြည့်တဲ့အခါမှာတွေ့ရဖျားသခင်ကရှောလူကိုခိုင်းတဲ့အရာကတော့တွားပါတဲ့အာမလက်လူတွေရှိကိုတွားပြီးတဲ့အခါမှာရှင်းရှင်းဖျက်ဆီးရမယ်တဲ့ဘာဘလောက်တောင်ပြောလဲဆိုတော့ယောက်ျားမိန်းမသူငယ်နို့ဆိုတူနွားကလအုပ်မြည်အကုန်လုံးပါတယ်တရိษံဒရဝါအားလုံးကိုပြောတာအကုန်လုံးကိုဖျက်ဆီးတယ်အကုန်လုံးကိုဖျက်ဆီးဒီကျွန်တော်တခါတည်းမှာဖျားခင်ကျွန်တော်ကိုလှုပ်စေလိုတဲ့အရာတွေကိုကျွန်တော်နားမလည်နိုင်တဲ့အရာတွေအများကြီးရှိပါလိမ့်မယ်ဘာကြောင့်လဲဘာကြောင့်လှုပ်ခိုင်းတာလဲဒါပေမဲ့ကျွန်တော်နားလည်ဖို့ကဘလို့ပဲပြောဘာပဲပြောဘာပဲလှုပ်ခိုင်းကျွန်တော်ဘဝအသက်တာမှာနာခံလှုပ်ဆောင်ဖို့ပဲဖြစ်တယ်။ဘာကြောင့်လဲ။ဖျားခင်ကအဲ့ဒီလှုပ်ဆောင်မှုတိုင်းမှာရည်ရွယ်ချက်ရှိတယ်။ကျွန်တော်နားမလဲပေမဲ့ဖျားခင်ရဲ့ရည်ရွယ်ချက်ဒီအဲ့ဒီထဲမှာရှိတယ်ဆိုတော့နားလေရတယ်။ဒီမှာကျွန်တော်ပြန်ကြည့်တဲ့အခါမှာအရင်တော့ကျွန်တော်ဒီကျမ်းစာဖတ်တဲ့အခါမှာနားမလည်နိုင်တဲ့အရာကဖျားခင်ကရက်ဆက်လိုက်တာ။ဖျားခင်ကကြည့်ပါအောင်ဒီနေ့လူတွေကိုသူဖန်ဆင်းထားတာမဟုတ်ဘူးလား။ယောက်ျားမိန်းမတဲ့တော်ပြီပေါ့အခုတော့ကလေးသူငယ်ကောနို့ဆူကောအကုတ်ဖယားခင်ကရက်ဆက်ဘာကြောင့်လောက်ခိုင်းရတာလဲဆိုပြီးမှမေးခွန်းအများကြီးကျွန်တော်ထုတ်မိဆိုတော့နောက်မှဒီကျမ်းစာကိုတီချာလေ့လာတဲ့အခါမှာနားလေသွားတဲ့အရာကတော့ဘာလဲဆိုတော့ဖယားခင်ဒီခိုင်းတဲ့အခါတိုင်းမှာဘုရားခင်ကျွန်တော်ကိုအမိတ်ပေးတဲ့အခါတိုင်းမှာဘုရားခင်ကျွန်တော်ကိုလှုပ်စေလိုတဲ့အခါတိုင်းမှာအဲ့ဒီနောက်ွယ်မှာရည်ရွယ်ချက်ရှိတယ်ဆိုတာကိုနားလေသဘောပေါက်ရတယ်။နောက်ကျွန်တော်ဒီအကြောင်းအရာကိုပြန်ကြည့်တဲ့အခါမှာတရားဟောရာကျမ်းကျွန်တော်အခန်းကြီး25ကိုကျွန်တော်တွေ့ရတရားဟောရာကျမ်းအခန်းကြီး25အငယ်7ကနေ19မှာဒီအကြောင်းအရာကိုကျွန်တော်ပြန်ဖော်ပြသင်ဒီအေဂရုတ်ပြည်မှထွက်၍ခရီးသွားတော့အခါသင်ဒီအားကုန်၍မောလျက်နေစဉ်တွင်တင့်နောက်၌လိုက်လာသောအာနေတော်သူတို့ကိုအာမလက်အမျိုးသားတို့သည်လမ်း၌စီးကြိုရဲ့လောက်ကြံကြောင်းကို၎င်းဖျားခင်ကိုမကြောက်ရွံ့ကြောင်းကို၎င်းငါအကောင်အောက်မေတော်တို့ဖြစ်၍သင်ဤဖျားခင်ထာဝရဘုရားသည်သင်အမွေခံရဖို့အပိုင်ပေးတော်မူသောပြည်၌သင်ပတ်လည်၌နေသောရန်သူအပေါင်းတို့လက်မှကယ်လွတ်၍ချမ်းသာပေးတော်မူသောအခါအာမလက်အမျိုးကိုအောက်မေ့စရာမရှိစေခြင်းကကောင်းကင်အောက်၌တုတ်တင်ဖယ်ရှင်းရမည်ထိုအမှုကိုမမေ့မလျော့ရမောရှေနဲ့ဣသရေလလူတွေကအီဂျစ်ပြည်ကထွက်လာတဲ့အခါမှာခက်ခဲတဲ့အချိန်ပင်ပန်းနေတဲ့အချိန်မောပန်းနေတဲ့အချိန်အားနေနေတဲ့အချိန်မှာဒီအာမလက်လူတွေကဘာလုပ်ခဲ့လဲဆိုတော့ဣသရေလအမျိုးတွေကိုတတ်ဖြတ်ညှင်းဆဲတယ်ရရဆက်
လောက်ဆောင်ခဲ့တဲ့တမိုင်းတက်တည်ရှိဆိုဒီအရာအတွက်ဖယားခင်ကအဲ့ဒီအရာကိုမမေ့နဲ့သူတို့ရဲ့လောက်ဆောင်ခဲ့တဲ့အရာအတွက်ပြန်ပြီးပေးဆက်ရဒါမှအဲ့ဒီပေးဆက်ရတဲ့အချိန်ဘယ်အချိန်မှာရောက်လာလဲဆိုတော့ဒီကျွန်တော်တို့ပြန်ကြည့်တဲ့အခါမှာဘယ်အချိန်မှာရောက်လာလဲဆိုတော့ရှောလူခေတ်လက်ထက်မှာပြန်ရောက်လာတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့ရှောလူခေတ်ရောက်လာတဲ့အချိန်ကာလမှာဖယားခင်ကအာမလိုက်လူတွေကိုရှင်းရှင်းပြတ်စည်းခိုင်းတယ်လို့ပြောတယ်။အဲ့ဒီအမျိုးတွေတဲ့ဖယားခင်ကိုစန့်ကျင်တဲ့အမျိုးဖယားခင်ကိုဒီနေ့ဒုက္ခပေးတဲ့အမျိုးဖယားခင်လူတွေကိုပြဿနာရှာခဲ့တဲ့ဒီနေ့သူတို့ရဲ့လှုပ်ဆောင်ခဲ့တဲ့အကျိုးဆက်ကိုပြန်ဆက်ခိုင်းတယ်ဆိုတာကိုတွေ့ရတယ်။ဒါလို့ဖယားခင်ဒီအမြဲတမ်းတရားမျှတတဲ့ဖယားဖြစ်တယ်။ဘုရားခင်အမြဲတမ်းကျွန်တော်တရားစီရင်တော်မူသောဖယားဖြစ်တယ်ကျွန်တော်ထွတ်မြောက်အခန်းကြီး18ငယ်8ကနေ16ကိုကြည့်တဲ့ဒီအကြောင်းတွေ့ရဒေါ်လျာအခန်းကြီး24ငယ်20ပါကြည့်လေဒီအကြောင်းအရာတွေ့ရဆိုတော့ဒီဖြစ်ခဲ့တဲ့အကြောင်းအရာတွေကိုပြန်ပြီးမှဘုရားခင်ပြန်ပေးဆက်စီဒါမှမဟုတ်ကျွန်တော်တို့ပြန်တတိယဘုကဒီနေ့ဘုရားခင်ကျွန်တော်တို့ကိုခိုင်းတဲ့ခါတိုင်းမှာဘာပဲဖြစ်နေပါစေကျွန်တော်တို့မေခွန်းပြန်ထောက်တာကျွန်တော်တို့ဘာကျွန်တော်ချော်တောင်းောက်ပြီးရှောက်လုပ်တာကျွန်တော်တို့စိတ်ကူးအတွေးခေါ်တဲ့ရှောက်လုပ်တာမဟုတ်ဘဲနဲ့ဘုရားခင်ကတရားရာခိုင်တော့လုံးလုံးယုံကြည်နာခံခြင်းကိုဒါနှစ်သက်တဲ့ဘုရားဖြစ်တယ်။ဘာကြောင့်လဲ။ဘုရားခင်ရှိမှရည်ရွယ်ချက်ရှိတယ်။ဒီနေ့ကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာမှာဘုရားခင်လူတွေရဲ့အသက်တာမှာမတရားညှင်းဆဲခြင်းတွေခံရမယ်။မတရားရိုက်ပုတ်ခြင်းတွေခံရမယ်မတရားတပ်ဖြတ်ညှင်းဆဲခြင်းတွေခံရမယ်ဟိုကျွန်တော်တို့အပြစ်မပြုပါဘဲနဲ့မတရားလှုပ်ဆောင်ခြင်းတွေခံရတဲ့အခါတိုင်းမှာကျွန်တော်တို့အမြဲတမ်းသတိရဖို့ကဖယားခင်ဒီစီရင်ပိုင်တော့ဖယားဖြစ်တယ်ဖယားခင်ဒီတဲ့တရားမျှတတဲ့ဖယားဖြစ်တယ်အချိန်တန်တဲ့အခါမှာဖယားခင်အလုံးလုပ်တယ်ဆိုတော့ကျွန်တော်တို့ပထမတစ်ချက်နေနဲ့နားလေဒါကြောင့်မလို့ကျွန်တော်တို့ပြန်ပြီးပြောရရင်ဖယားခင်ကဘယ်လိုပဲဖြစ်ပါစေမိကဲ့သို့သောအချင်းကြီးဖြစ်ပါစေလုံးလုံးယုံကြည်နားထောင်ခြင်းကိုဒါနှစ်သက်တယ်။ဘာကြောင့်လဲဖယားခင်စီမှာအမြဲတမ်းရည်ရွယ်ချက်ရှိတယ်။ကျွန်တော်တို့နားမလည်နိုင်ပေမဲ့ဖယားခင်ကျွန်တော်တို့ခိုင်းတဲ့အရာကိုကျွန်တော်တို့နားမလည်ပေမဲ့ဖယားခင်စီမှာရည်ရွယ်ချက်ရှိတယ်ဆိုတော့ကျွန်တော်တို့နားလည်ယုံကြည်ဖို့ဖြစ်တယ်။ဒုတိယတစ်ချက်လုံးလုံးနားမထောင်ခြင်းကဆုံးရှုံးခြင်းကိုဖြစ်စေတယ်။ဖယားခင်ကျွန်တော်ပြောတဲ့အခါမှာတဝက်တစ်ပြည့်နားထောင်တာဖယားမကြိုက်ဘူးတဲ့ဖယားဘယ်လိုကြိုက်လဲလုံးလုံးအလုံးဝအုပ်တုံနားထောင်တာကိုဖယားခင်ကနှစ်သက်တဲ့ဖယားဖြစ်တယ်နောက်တစ်မှာပြန်ကြည့်တဲ့အခါမှာအခန်းကြီး15အငယ်10ကနေအောက်ကိုကျွန်တော်ကြည့်တဲ့အခါမှာ26ထိကျွန်တော်တို့ဒီအကြောင်းအရာကိုတွေ့ရကျွန်တော်အကုန်လုံးမဖတ်တော့တချို့အကြောင်းအရာလေးတွေတော့နည်းနည်းဖတ်သွားချင်ပါတယ်ဆိုတော့ဒီမှာကြည့်တဲ့အခါမှာရှောလူကိုဖယားခင်ကခိုင်းတာလုံးဝဖြတ်စည်းဖို့ဒါပေမဲ့ရှောလူရဲ့နေကောင်းတဲ့အရာတွေကိုယူလာတယ်မကောင်းတဲ့အရာတွေပဲဖြတ်စည်းတယ်လို့ပြောတယ်ခုနကျွန်တော်ဖတ်သွားတဲ့ထင်မှာပါတယ်မသုံးအသုံးမဝင်ရုပ်မှာတော့ဥစ္စာရှိများဖို့ဒါရှင်းဖြတ်စည်းတယ်ကောင်းတဲ့အရာတွေကိုသူယူလာတယ်တဲ့သူနွားတိရစ္ဆာန်ပစ္စည်းဥစ္စာဒါတွေမကောက်ဘူးတဲ့ယူရီယာဒီအာမလက်ရဲ့ရှင်ပြင်အာခတ်လည်းပါတယ်ဘာကြောင့်လဲရှောလူပြန်ကြည့်တဲ့အခါဘာကြောင့်လောက်တာလဲလို့ပြောရင်ရှောလူဒီကိုချီးမြှောက်ခြင်းပြီးမှကိုယ့်ရဲ့ဘုံကိုထင်ရှားစေခြင်းတဲ့သူဖြစ်တယ်ဆိုတော့ဒီမှာကြည့်တဲ့အခါမှာနားလေရဘာကြောင့်လဲကျွန်တော်တို့ဒီမှာကြည့်တဲ့အခါမှာကျွန်တော်ဓမ္မရာဇပထမဆုံးအခန်းကြီး9ငယ်1လောက်မှာဆိုရင်ရှောလူကဘယ်အနွယ်လဲဆိုဗင်ယာမိန်အနွယ်ဖြစ်တယ်ဗင်ယာမိန်ဆိုအငယ်ဆုံးပဲဣသရေလအမျိုးမှာဆိုတော့အဲ့ဒီထဲကနေချီးမြှောက်ခြင်းခံရပထမအဦးဆုံးဣသရေလရဲ့တမိုင်းမှာဘယင်စဖြစ်တာကဗင်ယာမိန်အနွယ်ကဖြစ်တယ်လို့ကျွန်တော်တို့နားလေရတယ်ဒါကြောင့်မလို့နိုင်ဆုံးတော့ပြောအငယ်ဆုံးတဲကဘုရားခင်ချီးမြှောက်ခြင်းကိုခံရတာဖြစ်ဒါကြောင့်မလို့ရှောလူကသူနဲ့တွေ့တဲ့အခါမှာရှောလူကထာဝရဘုရားဒီကိုယ်တော်ကောင်းကြီးပေးပါကျွန်ုပ်ဒီထာဝရဘုရားအမိန့်တော်တိုင်းပြုပါပြီဟုဆို၏တဲ့ရှောလူကလိန်နေကိုယ်တော်ပြောတဲ့အတိုင်းကျွန်တော်လုပ်ပါတယ်တဲ့တို့ဖြစ်ငါကြားတော့တိုးမြည်တန်နွားမြည်တန်အဘယ်တို့နည်းဟုမေးတော့ရှောလူကအာမလက်ပြည်ကဆောင်ခဲ့ပါပြီလူများတို့ဒီကိုယ်ရိဖျားခင်ထာဝရဘုရားရစ်ပူစော်လို့တော့ငါအကောင်းဆုံးသောသူနွားတို့ကိုနှမျော၍ကျွင်းသောအရာရှိများကိုရှင်းဖြတ်စည်းပါပြီသူကလှည့်လိုက်တဲ့စကားကိုကျွန်တော်ရှင်းဖြတ်စည်းတယ်တဲ့ဒါပေမဲ့ယူလာတဲ့အရာတွေကလည်းဖျားဖို့ပါ
ဖျားဖို့ပါအမှန်ကတော့ဖျားဖို့မဟုတ်ဘူးသူ့ရဲ့ဘုံသူ့ရဲ့ဂုံသူ့ရဲ့ drug ထင်ရှားစေဖို့ရန်အတွက်ဖြစ်တယ်ဆိုတော့နားလေရဒါကြောင့်18မှာခန်းကြီး15ငယ်10ရှမွေလကလည်းတင်ဒီထင်းဒီတိုင်းငယ်သောသူဖြစ်လက်ပြီးဣသလာမျိုး၏အထွတ်တိတ်တို့ရောက်၍ဣသလာရှင်ပြန်အရာနှင့်ဖျားပိတ်တွေပေးတော်မူပြီးမဟုတ်တော့ထာဝရဘုရားကတွားလို့အပြစ်များသောအာမလက်အမျိုးသားကိုရှင်းရှင်းဖြတ်စီရမဖြတ်စည်းမိတိုင်အောင်စစ်တိုက်တော်ဟုတင့်ကိုဝေးသောအရက်ကစစ်တို့ပြည့်တင်ဒီထာဝရဘုရားအမိန့်တော်ကိုနားမထောင်ပဲရန်သူ၏ဥစ္စာလူ၍ထာဝရဘုရားရှိတဲ့၌ဒုစရိုက်ကိုအဘဲကြောင့်ပြုပိတနီဟုပြောဆိုတော့ရှောလူကကျွန်ုပ်ဒီထာဝရဘုရားအမိန့်တော်ကိုဧကန်အမှန်နားထောင်ပါပြီထာဝရဘုရားစေခိုင်းတော်လမ်းကိုလိုက်ပါပြီအာမလက်ရှင်ပြန်အာဂတ်ကိုဆောင်ခဲ့၍အာမလက်အမျိုးသားတို့ကိုရှင်းရှင်းဖြည့်ဆည်းပါပြီတို့ရာတွင်လူများတို့ဒီဂိလာကာလမြို့၌ကိုတော်ဤဖျားခင်ထာဝရဘုရားရစ်ပူဇော်လုံးကလူယူသောတိုးနွားရှင်းရှင်းဖြည့်ဆည်းရအကောင်းဆုံးတို့ကိုသိမ်းယူကြပါ၏ဆိုပြန်၏ဒီမှာဘာပြောတယ်လဲဆိုတော့ရှောလူဘယင်ကဟာလေဒီအရာတွေကတော့ဟုတ်ပါတယ်ကျွန်တော်ဧကန်အမှန်တကယ်လုပ်ခဲ့ပါတယ်တဲ့ဒါပေမဲ့ဘုရားခင်ကတကယ်လုပ်တယ်ဆိုတာကဘာကိုပြောရဆိုလုံးဝဘာမှယူလာခိုင်းတာမဟုတ်ဘူးအပိအပြတ်အကုန်လုံးကိုအပြတ်ရှင်းခိုင်းတာတိုးတော်လည်းသူယူလာပါတယ်တဲ့ဒီဟာကလည်းဘုရားခင်ပို့ပါတယ်ဘယင်တော်ကသူကဖမ်းလာတယ်အာဂတ်ကျွန်တော်တို့ဘာကြောင့်ဘယင်ကိုဖမ်းလာတယ်လဲလို့ကြည့်တဲ့အခါမှာရှေးတုန်းကစစ်တိုက်တဲ့အခါမှာရန်သူဘယင်တွေကိုဖမ်းနိုင်ခြင်းဒီအင်မတန်မှဘုံကြီးတယ်ဆိုတာကိုဖော်ပြခြင်းဖြစ်တယ်ကျွန်တော်တနိုင်ငံနဲ့တနိုင်ငံစစ်တိုက်တဲ့အခါမှာတနိုင်ငံကစစ်နိုင်ပြီးမှတခြားနိုင်ငံမှာရှိတဲ့လူတွေကစစ်ရှုံးပြီးမှအဲ့ဒီမှာရှိတဲ့ဘယင်ကိုဖမ်းဆီးလာနိုင်ပြီဆိုရင်တော့ပတ်ဝန်းကျင်တိုင်းနိုင်ငံမှာဘုံကြီးတယ်ကဲကြည်စံဒီဘယင်ကတခြားဘယင်တော့ကမှလက်ရအရှင်ဖမ်းဆီးနိုင်တယ်ဆိုရင်ပို့ပြီးမှကျွန်တော်တို့ဂုံနဲ့ချီးမြှောက်ခြင်းခံရတယ်ဆိုတော့ကိုဒီရှေးတုန်းကကျွန်တော်တို့စစ်ပွဲတွေရဲ့အကြောင်းကိုကျွန်တော်တို့လေ့လာတဲ့အခါမှာတွေ့ရတယ်ဒီထိုနည်းတူပဲရှောလူကဒီဘယင်ကိုဖမ်းလာခြင်းကရည်ရွယ်ချက်ရှိတယ်။ तू ကဘယင်ကိုတော့ဖမ်းလာနိုင်တယ်ဆိုတဲ့ဂုံတိတ်ခါကြီးမားမှုကိုပတ်ဝန်းကျင်တိုင်းနိုင်ငံတွေကိုပြချင်တာပဲ။သူရဲ့လူမျိုးတွေတော်ကိုပြချင်တဲ့သဘောပြောချင်တာကတော့မိမိရဲ့ဂုံကိုဖော်ချင်တာမိမိရဲ့ဘုံကြီးခြင်းကိုချီးမြှောက်တဲ့သဘောဖြစ်တယ်။ဒါကြောင့်မို့ဖျားခင်ကမနစ်သက်ဘူး။ဖျားခင်ကမနစ်သက်ဘူးနောက်လို့ရှမွေလကဘာပြောဆိုမင်းကိုတဲ့အငယ်ဆုံးသောအမျိုးတွေတဲကချီးမြှောက်ပြီးပါဣတရီလဆိုတဲ့တိုင်းနိုင်ငံတစ်ခုလုံးရဲ့ဘယင်နေရာမှာထားပြီးမှထားရတဲ့အတိုင်းအောင်မင်းကဖျားခင်ရဲ့စကားကိုနားမထောင်ဘူးဒါကြောင့်မလို့ဘာပြောလဲဆိုထာဝရဘုရားကြီးအမိန့်တော်ကိုနားထောင်ခြင်းအာရတော်မူတကယ်လို့မိရှုရာရစ်အစရှိသောရစ်မျိုးတို့ကိုပူဇော်ခြင်းအရာအာရတော်မူပြီးတော့အလိုတော်တို့လိုက်ခြင်းဒီရစ်မျိုးထက်သာ၍ကောင်း၏နားထောင်ခြင်းဒီတိုးထီးစီဦးထက်သာ၍ကောင်းညင်းဆန်သောသဘောဒီနတ်ဆိုးနှင့်ပေါင်းဖော်ခြင်းကဲ့သို့ခိုင်မာသောသဘောဒီဘေဒင်တစားကိုတုံးခြင်းကဲ့သို့၎င်းအပြစ်ကြီးတင်ဒီထာဝရဘုရားစကားကိုပယ်တော့ကြောင်းထာဝရဘုရားဒီရှင်ပြန်ရာကိုနှုတ်ရတင့်ကိုပယ်တော်မူပြီဟုဆို၏တင်ဒီထာဝရဘုရားစကားကိုပယ်တော့ကြောင်းတင့်ကိုရှင်ပြန်ရာမှာထာဝရဘုရားပယ်တော်မူဒီမှာကြည့်တဲ့အခါမှာရှမွေလပါပြောတယ်ဟုတ်ပါတယ်တဲ့မင်းယူခဲ့တဲ့အရာတွေကမင်းကောင်းတယ်ဆိုတော့ဒါပေမဲ့အရေးကြီးတဲ့အရာကလည်းအဲ့ဒီရစ်ပူစော်ခြင်းတွေဝက်ပြုတ်ခြင်းတွေကိုယ်ကွယ်ခြင်းတွေတဲ့ဖယားခင်မင်းကိုခိုင်းတဲ့အရာကဟိုပြီးဒါမှနားထောင်ခြင်းတွေတိုးထီးစီအကောင်းဆုံးသောအရာတွေတဲ့ဒါ၍ကောင်းပါလေအကောင်းဆုံးသောအရာတွေတွေဒါ၍ကောင်းပါတယ်ဒီနေ့ဖယားခင်လိုချင်တာသူ့ကိုအချီးကျယ်ဝတ်ပြုသူ့ကိုအချီးကျယ်ချီးမြှောက်အဲ့ဒါထက်သူ့ရဲ့စကားနားထောင်ခြင်းဖြစ်တယ်ဘုရားခင်ကရည်ချင်ပါပဲသူသွားတိုက်တဲ့ခါမှာရှောလူသွားတိုက်တဲ့ခါမှာဘုရားခင်ပါလို့နိုင်တာပြန်လာတဲ့ခါမှာအဲ့ဒီပစ္စည်းတွေကဘုရားခင်သူ့ကိုပေးနိုင်တော့ကြောင့်ရတဲ့ဟာနဲ့ဘုရားကိုပြန်ပြီးရစ်ပူဇော်တယ်လို့ပြောရင်ရည်စရာကောင်းပါဘုရားခင်မလိုချင်ဘူးတဲ့ဘုရားခင်လိုချင်တာကသူ့ရဲ့နားထောင်တဲ့လုံးလုံးယုံကြည်တဲ့လုံးလုံးဖယားခင်တော့လိုက်တဲ့လုံးလုံးနာခံခြင်းနဲ့အသက်ရှင်တဲ့အသက်တာကိုပဲဖယားခင်အလိုရှိတယ်ဒီမှာဆက်ပြီးပြောပြန်တယ်ငွေ24မှာ
ရှောလူကလည်းကျွန်ုပ်ဒီပြစ်မှားပါပြီလူများကိုကြောက်နေသူတို့စကားကိုနားထောင်တော့ကြောင့်ထာဝရဘုရားအမိန့်တော်ကို၎င်းကိုရိစကားကို၎င်းလွန်ကျူးပါပြီတဲ့ဒီမှာဆက်ပြောပြန်တယ်ဟုတ်ပါတယ်တဲ့ကျွန်တော်ကားတဲ့ကျွန်တော်လှုပ်ဆောင်တာကကျွန်တော်ကြောက်မဟုတ်ပါဘူးတဲ့လူတွေကိုကြောက်လို့တဲ့သူတို့တွေကကျွန်တော်အတင်းအဓမ္မတိုက်တွန်းလို့ကျွန်တော်လှုပ်တာပါဒါပေမဲ့အဲ့ဒီလူတွေကဘုရားအမိန့်တော်မသိဘုရားအမိန့်တော်သိတာရှောလူတယောက်ရှောလူကိုဘုရားခင်ကတိတိကျကျပြောတယ်ရှင်းရှင်းဖြတ်စည်းပါရှင်းရှင်းဖြတ်စည်းပါဒါပေမဲ့ရှောလူကတော့ရှင်းရှင်းမဖြတ်စည်းဘူးလူတွေကိုပြန်ပြီးအပြစ်ပုံချဟာကျွန်တော်လှုပ်စီလို့ကျွန်တော်လှုပ်တာပါရှောလူကအပြစ်ဝန်ခံတဲ့ထဲမှာမပါဘူးဆိုတာတွေ့တယ်သူပြစ်မှားပါတယ်သူမှားသွားပါတယ်ဆိုတာတဲ့ထပ်တလဲလဲသူဘာလုပ်တယ်လဲဆိုတော့ဘုရားခင်ရှင်းပါနေပရောဖက်ကြီးဖြစ်တဲ့ယေပရောဟိတ်ကြီးဖြစ်တဲ့ရှမွေလရှိမှာထပ်ကာတလဲလဲသူ့ရဲ့မမားချောင်းကိုတက်ပြီးထပ်ကာတလဲလဲပြတယ်ဆိုဒါကြောင့်မလို့ဘုရားခင်ကသူ့ကိုပယ်တယ်သူ့ကိုပယ်တယ်နောက်ဆုံးထိတိုင်အောင်ရှောလူဒီဘုရားခင်ရှေ့မှာလူတွေရဲ့အတိမတ်ပြုကိုခံခြင်းဒီမှာကြည့်တဲ့အခါမှာအဲ့ဒီပါနဲ့ဆိုပြီးမှလဲ့သွားတော့ခါရှောလူဒီရှမွေလရဲ့ဝတ်လုံကိုစွန့်ကိုကင်ဆွဲရဝတ်လုံစုပ်နေရှမွေလကလည်းယနေ့ထာဝရဘုရားဒီဣသရေလနိုင်ငံကိုတင့်မှဆုပ်ယူ၍တင့်ထက်ကောင်းသောတင်အိမ်ကြီးချင်းအားပေးတော်မူပြီးထိုမှတပါဣသရေလအမျိုးကြီးအစွမ်းတတ္တိဖြစ်တော်ဘုရားခင်ဒီဘုဒ္ဓသုံးခြင်းနောင်တရခြင်းနဲ့ကျင့်လို့တော်မူနောင်တရအံတော်ကလူဖြစ်တော်မမူဟုဆိုတော့ရှောလူဒီကျွန်ုပ်ပြစ်မှားပါပြီတိုးတော်လေကျွန်ုပ်ပြစ်မှားပါပြီတဲ့ပြောတယ်ဒါပေမဲ့တိုးတော်လေတဲ့ကျွန်ုပ်အမျိုးသားချင်းအသက်ကြီးသူရှိမှ၎င်းဣသရေလအမျိုးရှိမှ၎င်းကျွန်ုပ်ဤဂုံအတရေကိုမဖြတ်ပါနဲ့နောက်ဆုံးချိန်ဒီနောင်မရသူ့ရဲ့ဂုံသူ့ရဲ့စီးစိမ်သူ့ရဲ့ဘုံကြီးချင်းကိုပဲချီးမြှောက်ခြင်းတဲ့သဘောကိုတွေ့ရဆိုတော့ဒီအချိန်ဒီမှာသူကလုံးလုံးနောင်တရလဲပြန်လှည့်ဖို့ဖြစ်တော်လေအဲ့ဒီအချိန်ဒီမလောက်ပါနဲ့တဲ့ကျွန်တော်ကိုအဲ့ဒီအသက်ကြီးတဲ့ဣသလအသက်ကြီးတဲ့ဘုံကြီးတဲ့လူတွေဣသလလူကြီးတွေရှေ့မှာကျွန်တော်ရဲ့မျက်နှာကိုမဖြတ်ပါနဲ့ဒီနေ့ဖယားခင်တဲ့လူကိုတာ၍အလေးထားတယ်ဆိုတော့တွေ့ဖယားခင်တဲ့လူရဲ့ရှေ့မှာဘုံကြီးခြင်းကိုတာ၍နှစ်သက်တော်ကြောင့်ဒီနေ့ဖယားခင်ရဲ့ပယ်ခြင်းကိုခံရတယ်ဆိုတော့တွေ့ရဒါမှမဟုတ်ဘုရားခင်ကနောက်ဆုံးကပြောလဲဆိုတော့ထာဝရဘုရားဒီရှောလူကိုဣသရေလဘုရင်အရာ၌ခန့်ထားသောအမှုကိုနောင်တရတယ်လို့ပြောခြင်းကဘုရားခင်ကခြေကွဲဝမ်းနဲ့စိတ်ပြအာရုံဒါမှမဟုတ်ဘုရားခင်လိုချင်တဲ့အရာကတော့ပါလဲဆိုတော့နားထောင်ခြင်းပဲဖြစ်တယ်ဆိုတော့ဘုရားခင်ကဘလို့အခြေအနေမျိုးမှာဘလို့မျိုးဖြစ်နေပါစေလုံးလုံးနားထောင်ခြင်းကိုနှစ်သက်တဲ့ဘုရားဖြစ်တယ်။နောက်မှနှစ်ဒီနေ့လုံးလုံးနားထောင်နားမထောင်ခြင်းကဘာဖြစ်စေလဲဆုံးရှုံးခြင်းဒါမှမဟုတ်နားမထောင်ခြင်းဒီဘာနဲ့တူလဲဆိုတော့နတ်ဆိုးနဲ့ပေါင်းဖော်တယ်နတ်ဆိုးတွေနဲ့ပေါင်းဒီနေ့ကျွန်တော်ဘုရားခင်စကားကိုလုံးလုံးနားမထောင်ဘူးဆိုရင်တော့တဝက်တစ်ပြည့်ပဲနားထောင်နေဆိုရဲဖြစ်ဖြစ်သုံးပုံမှာသုံးပုံနီးနားထောင်နေဖြစ်ဘယ်လိုပဲဖြစ်ဖြစ်ဒီဘုရားခင်ရှိမှကျွန်တော်နတ်ဆိုးနဲ့ပေါင်းဖော်တာနဲ့တူတယ်ပြောချင်တာကဘုရားခင်စီကနေကျွန်တော်ကြောကိုင်းတယ်ဘုရားခင်ကိုမတ်ထီမဲ့မြင်ပြုတယ်ဘုရားကိုကျွန်တော်တို့ကမလေးမစားလုပ်တယ်ဆိုတဲ့သဘောကိုပေါ်ဆောင်ခြင်းဖြစ်တယ်။ဒါမှမဟုတ်ရှောလူရဲ့အသက်တာမှာဆုံးရှုံးခြင်းနဲ့ကြုံရတယ်။အောစရာပဲကျွန်တော်တို့ kingdom လို့ပြောတဲ့အခါမှာနိုင်ငံတော်လို့ပြောတဲ့အခါမှာဒီဗျာဇပလင်ဆိုတာကဆွေစဉ်မျိုးဆက်ခံရတာဖြစ်တယ်။ဆိုတော့အဖေပြီးသားပြီးသားမရှိတဲ့သူ့ရဲ့တယောက်ပေါ့နော်ဒီအမျိုးအနွယ်တွေကဆက်ခံရတယ်။တိုးတော်လေတဲ့ဒီမှာရှောလူကပထမအဦးဆုံးဣသရေလဘုရင်ဖြစ်ပေမဲ့သူ့ရဲ့သားသမီးတွေတယောက်မှနားမဆန်ရဘူး။နောက်ပိုင်းမှာတော့ဒီတက်လာလဲဆိုတော့သူနဲ့မဆက်ဆိုင်တဲ့သူ့အမျိုးအနွယ်ထဲကမဟုတ်တဲ့ဒါဝိဒ်မင်းကြီးဣသရေလအနွယ်ထဲမှာဒါဝိဒ်မင်းကြီးပြန်ပြီးမှဣသရေလလူမျိုးတွေကိုအုပ်ချုပ်ရတဲ့ဘုရင်ဖြစ်လာဆိုတွေ့ရ။ဒါပေမဲ့ဆုံးရှုံးမှုကိုဖြစ်စေ။ဒါကြောင့်ဒီနေ့ကျွန်တော်တို့ဘဝအသက်တာမှာပြန်ပြီးစဉ်းစားဖို့ဘုရားခင်ကျွန်တော်တို့ကိုဘာတွေခိုင်းလို့တယ်ကျွန်တော်တခါတည်းမှာကျွန်တော်ရဲ့စိတ်လှုပ်ရှားမှုကြောင့်ကျွန်တော်တို့အမှားလုပ်တတ်တယ်။တခါတည်းမှာကျွန်တော်တို့လူတွေရဲ့စကားကိုနားထောင်ပြီးအမှားလုပ်တတ်တယ်။အဲ့လိုမဟုတ်ဘဲနဲ့ယနေ့ဘုရားခင်ကိုစစ်မျှော်ကြည့်လေဘုရားခင်စကားကိုစစ်နားထောင်ခြင်းနဲ့ကျွန်တော်ဘဝတက်တာဘုရားခင်ခိုင်းတဲ့အတိုင်းတရားရာခိုင်လို့လိုက်ရှောက်အသက်ရှင်ခြင်းအပြင်ယနေ့ဘုရားခင်ရှေ့မှာကောင်းကြီးခံရတဲ့သူအရောက်စီတိုင်းဖြစ်ပါစေလို့နှုတ်ကပတ်တော်အပြင်ဝေငှလိုပါတယ်။ရောက်စီတိုင်းကိုဘုရားရှင်ကောင်းကြီးပေးပါစေ။
ဒီချိန်မှာတော့ကျွန်တော်ဆူတောင်းမှုအချိန်ဖြစ်ပါတယ်ကျွန်တော်တိုင်းနိုင်ငံအတွက်ဆူတောင်းရအောင်တိုင်းနိုင်ငံအတွက်ဘာတွေဆူတောင်းမလဲကျွန်တော်တို့အခုဖြစ်ပြနေတဲ့ပဏိပခတွေတိုက်ပွဲတွေကျွန်တော်တို့ဖြစ်နေတဲ့ဒီအခြေအနေထဲမှာဘုရားခင်ရဲ့ကွယ်ကာမစာခြင်းခံရတဲ့တိုင်းနိုင်ငံကြီးဖြစ်စေဖို့ကျွန်တော်တို့ဆူတောင်းပေးရအောင်ကျွန်တော်တို့ကြားပါတယ်ကျွန်တော်တို့ချင်းပြည်နယ်ထန်တလန်ချင်းပြည်နယ်ဟာခါမင်းတပ်ဒေသတွေမှာကျွန်တော်တို့တိုက်ပွဲတွေဖြစ်တယ်ကျွန်တော်တို့အိမ်နေလဲဒူနေရက်ကွက်တွေလဲကျွန်တော်တို့လက်နဲ့ကြီးကြားတယ်ကျွန်တော်တို့မီးလောင်တာတွေဖြစ်တယ်အိမ်တွေလဲလောင်ကျွမ်းသွားတယ်ဒါတွေမကဘူးကျွန်တော်တို့ကျွန်တော်ထန်တလန်ဆိုတော့ကျွန်တော်ဒီတိတယ်နော်ကျွန်တော်သတင်းတွေကြားရတယ်ကျွန်တော်သင်ဥဆရာတယောက်လဲအသက်ဆုံးပါသွားရတယ်ဆိုတော့ဒီအခြေအနေဒီထဲမှာကျွန်တော်တို့ဘုရားခင်ကငြိမ်ဝှက်ချင်းချမ်းသာပေးဖို့ကျွန်တော်တိုင်းပြည်ကြီးကိုချမ်းသာပေးမှာပဲကျွန်တော်တို့တိုင်းပြည်ကချမ်းသာခြင်းခံရမှာဖြစ်ဒါကြောင့်ဒီအရာအတွက်ကျွန်တော်တို့အထူးပဲကျွန်တော်တို့ဒီတိုင်းပြည်ကြီးအတွက်စူတောင်းနိုင်ငံရေးအခြေအနေတွေတည်ငြိမ်သွားပြီးအများဆုံးကျွန်တော်တိုင်းပြည်ဒီကမ္ဘာအလယ်မှာအာရှအလယ်မှာမျက်နှာရတဲ့တိုင်းနိုင်ငံကျွန်တော်တကယ်ပဲကြောက်ရွံ့ခြင်းတွေထဲကနေကင်းလွတ်ပြီးမှတကယ်ကိုလွတ်လပ်တဲ့တရားမျှတတဲ့တိုင်းနိုင်ငံကြီးဖြစ်ဆက်လက်၍တည်တံ့ခိုင်မြဲနိုင်ဖို့ရန်အတွက်စူတောင်းမယ်ကျွန်တော်တိုင်းလက်နဲ့ကိုင်ဖွဲ့စည်းတွေရှိတယ်ကျွန်တော်တို့တနေရာနဲ့တနေရာမှာကျွန်တော်တိုက်ပွဲတွေရှိနေကြတယ်ဒါပေမဲ့ခက်တာကဂျားမှာနေထိုင်ကြတဲ့ကျွန်တော်တို့ဒီပြည်သူလူထုကတော်တော်လေးကိုကျွန်တော်တို့ခံရပါတယ်ကျွန်တော်တချို့ဆိုရင်တော့အိမ်တွေပြစ်ပြီးပြေးရတယ်ကျွန်တော်တို့ကျွန်တော်တော်ထဲမှာမိုးရွာထဲမှာတာလပတ်မရှိဘူးတချို့ဆိုညာအိတ်ဖို့မရှိဘူးသူတို့ကိုခက်ခဲတယ်စားဖို့ခက်ခဲတယ်စီးပွားခက်ခဲတယ်ဒီအရာတွေအတွက်ကျွန်တော်တို့အထူးပဲကျွန်တော်တိုင်းပြည်ကြီးအတွက်စူတောင်းပေးအောင်ကောင်းမြတ်သောဘုရားနာမတော်နှင့်ဂုဏ်တော်ကိုချီးမွမ်းပါれမြမပြည်ကြီးအတွက်တဖန်ဆုတောင်းရလို့ကျေးဇူးတင်ပါれသို့တော်လည်းသားသမီးတို့မတောင်းရှောက်မီအရာအလုံးကိုသိတဲ့ဘုရားဒီကိုတော်ဖြစ်ပါれကျေးဇူးရှင်ခင်ဗျာနိုင်ငံရေးအခြေအနေတွေကြောင့်မြန်မာပြည်မှာခက်ခဲပင်ပန်းစွာဖြင့်ဖြတ်သန်းနေကြရပါတယ်သူတို့ဖြစ်နေဆက်ဒေသတွေမှာတောင်ပေါ်ဒေသတွေမှာမြို့နယ်ကြီးရွာတွေမှာပြည်သူလူထုတို့ဒီခက်ခဲစွာဖြင့်နေ့အတိုင်းကိုကြောက်ရွံ့ခြင်းနဲ့တူဆုံးရှုံးမှုတွေနဲ့ဖြတ်သန်းအသက်ရှင်နေရတဲ့တွေးချင်းတွေအတွက်ဒီနေ့တာပြီးတော့အော်ဟစ်ပါတယ်တဏှာခံပါတယ်တောင်းလျှောက်ပါတယ်ကိုရောပြည်တော်ကြီးကိုတဏှာပါမကြသေးမီကဟာခါတန်တလန်ဒေသတွေမှာလူနေရက်ွက်တွေမှာလက်နဲ့ကြီးကြီးချရောက်ရဲ့မိလောင်ခြင်းပောက်ကွဲခြင်းဒီကြောင့်အိမ်ကြီးပျက်စီးဆုံးရှုံးရတယ်အသက်တွေဆုံးပါရတယ်ဥစ္စာပစ္စည်းတွေဆုံးရှုံးနေနာရတယ်လူတွေလည်းကြောက်ရွံ့ခြင်းတွေမှာထွက်ပြေးနေကြရတယ်ဒီအခြေအနေဇိုးကိုတော့မြင်ပါတယ်ကိုတော့သိပါတယ်ဒီအခြေအနေထဲကနေလွတ်ချင်းချမ်းသာခံရဖို့ဘုရားရှင်ကြီးကူမနဲ့ကင်မသနာတော်ပါမင်းတပ်နေရာဒေသချို့ဒီမှာလည်းဒီတိုက်ပွဲတွေဖြစ်နေလေရှိပါတယ်။ဒါပေမဲ့ပမစွာကယားပြည်နယ်ကရင်ပြည်နယ်ကချင်ပြည်နယ်ရှမ်းပြည်နယ်စကိုင်းတိုင်းဒေသတွေမန္တလေးတိုင်းဒေသတွေမှာတချို့ဆိုရင်တော့ကျွန်တော်ရွာလုံးကျွတ်ထွက်ပြေးရရွာလုံးကျွတ်ဆုံးရှုံးမှုတွေဖြစ်ရများစွာအသက်ပေးကြရတယ်။ဒီအခြေအနေမျိုးကိုတားပြီးတော့လက်ခံနိုင်စရာမရှိပေမဲ့ဖြစ်ပြနေတဲ့ဒီအခြေအနေထဲမှာဘုရားခင်သားလေငြိမ်ဝှက်ခြင်းချမ်းသာနေကယ်မခြင်းကျေးဇူးတတ်နိုင်သောကြောင့်ကိုရောထံမှာတားပြီးတော့ဟစ်ကြပါတယ်ကိုရောတနာပါပြည်တော်ကြီးကိုချမ်းသာပေးပါတိုက်ပွဲတွေကြောင့်တောထဲတောင်ထဲမှာပြေးလွှားနေကြရတဲ့သက်ကြီးရွယ်အိုတွေကိုဝန်ဆောင်မိခင်တွေကလေးတင်ငယ်တွေမကြမ်းမမာဖြစ်တဲ့သူတွေလူကြီးတွေကိုရောပြားတချို့ဆိုအိတ်ဖို့နေရာခက်ခဲတယ်စားဖို့ခက်ခဲတယ်ဝတ်ဖို့ခက်ခဲတယ်ဒါလိုအခြေအနေထဲမှာဘုရားခင်ရဲ့ကယ်မခြင်းမရှိရင်တာမီတို့ပျက်စီးเสียဖြစ်ပါတယ်ကိုရောပြားတိုင်းပြည်ကြီးကိုကယ်မတဲ့တနာပါချမ်းသာပေးလေကောင်းကြီးပေးတော်မူပါဒီစင်ရဲ့ချင်းတွေထဲကလည်းအမြန်လွတ်မြောက်တဲ့ဘုရားခင်မဆာခြင်းကျေးဇူးကိုခံရတဲ့တိုင်းနိုင်ငံကြီးဖြစ်စေဖို့ဘုရားခင်ဒီပဏိပခတွေကိုအမြန်ဆုံးငြိမ်းချမ်းစေတော်မူပါဒိုတက်တဲ့ဖွင့်ဖြိုးတဲ့ဆိုရပူပန်ချင်းကင်းတဲ့ကြောက်ရွံ့ချင်းကင်းတဲ့လွတ်လပ်ပြီးတရားမျှတတဲ့
တရားဥပဒေစိုးမိုးတဲ့တိုင်းနိုင်ငံကြီးပေါ်ထွန်းလာရသည့်တိုင်အောင်ဘုရားရှင်ဒီမဆလေတနာပါကုမလေကောင်းကြီးပေးတဲ့ပြည်တော်ကြီးကိုလွတ်ချင်းကကျေးဇူးပြုတော်မူပါကျေးဇူးရှင်ခင်ဘုရားမြို့ရွာများမှာလဲမြို့ပေါ်တွေမှာလဲပောက်ကွဲမှုတွေနဲ့နေရာအနှံ့မှာဖြစ်လဲရှိပါလေလုံခြုံမှုတွေအားနည်းလာတယ်အကွဲကာရီမဲ့လာပါတယ်ဆုံးရှုံးမှုတွေများလာပါတယ်ဒီအခြေအနေထဲမှာဘုရားခင်ရဲ့လက်တော်ကြီးဆန့်တဲ့ပြည်တော်ကြီးချမ်းသာရာရပြီးကြောင်းမြတ်တော်သခင်ယေရှုနာမနဲ့စက္ကအနန္တဆုတောင်းပါဘုရားအာမင်ကျွန်တော်နောက်ထပ်ပါဆုတောင်းလဲဆိုတော့ကျွန်တော်မြန်မာပြည်မှာကျွန်တော်တို့စီးပွားရေးလူမှုရေးပညာရေးကျန်းမာရေးကဏ္ဍအားလုံးအတွက်ကျွန်တော်တို့ဆုတောင်းရအောင်ဆိုတော့ကျန်းမာရေးဆိုတဲ့ခုဆိုတော့ကျွန်တော်တို့တော်တော်များများပါကျွန်တော်တို့ကိုဗစ်ကာကွယ်ဆေးတွေထိုးလာပြီဖြစ်တယ်တချို့လဲကျွန်တော်အဖွဲ့အစည်းလိုက်ကျွန်တော်တို့ထိုးကြတယ်တချို့လဲကျွန်တော်တို့တတ်နိုင်တဲ့လူလဲတတ်နိုင်တယ်လို့မတတ်နိုင်တဲ့လည်းမတတ်နိုင်တဲ့လျက်ပေါ့ကျွန်တော်တို့ထိုးနံလှုပ်ဆောင်နေပြီဖြစ်ပါတယ်ဒါကြောင့်မလို့ကူညီမဆတဲ့လူတွေလည်းအပြည့်အဝကူညီနိုင်ဖို့เนาะကျွန်တော်ဒီဟာအတွက်ကျွန်တော်ဆုတောင်းပေးရအောင်ကျွန်တော်ဒီမြန်မာပြည်မှာကျန်းမာရေးကဏ္ဍမှာကျွန်တော်တခြားယောဂါတွေရှိပါတယ်တချို့ဆိုတော့ကျွန်တော်တို့ဒီ HIV ဆေးတွေတောက်နေရတဲ့လူတွေဆိုတချို့ဆိုတော့ကျွန်တော်ဆေးမရတဲ့နေရာတွေလည်းကျွန်တော်ကြားရတယ်ခက်ခဲတဲ့နေရာတွေအတွက်ကျွန်တော်ဆုတောင်းပေးရအောင်အားတိုင်းမကောက်ကျွန်တော်တို့ကိုဒီစီချိုတွေးတူကြောက်ကနှလုံးပြီးတော့မှကင်ဆာယောဂဝေဒနာကျွန်တော်တို့မျိုးပေါ့ကျွန်တော်တို့ယောဂဝေဒနာခံစားနေရတဲ့ဆေးဥဆေးကန်းကျွန်တော်တို့ခက်ပါတယ်တချို့ဆိုဆေးဥတက်ချင်ပေမဲ့တက်လို့မရတာလည်းရှိပါတယ်အခက်အခဲမျိုးပါပဲဒီအတွက်လည်းကျွန်တော်တို့ဆုတောင်းအောင်စီးပွားရေးဆိုလည်းကျွန်တော်တို့သိပါတယ်အခုတွေ့ဖြစ်နေတဲ့အခြေအနေဆိုတော့ကျွန်တော်တို့တော်တော်ကိုခက်ခဲလာပြီဖြစ်ပါတယ်စီးပွားရေးမှာစားဝတ်နေရေးတွေအများချက်တဲလာပြီဖြစ်ပါတယ်စားဖို့နေ့စဉ်တိုင်းစားဖို့မရှိတဲ့လူတွေအများကြီးရှိလာပြီကျွန်တော်ဒီအခြေအနေကတော့တော်တော်လေးကိုစိုးတယ်လို့ပြောလို့ရပါတယ်ဒီအတွက်လည်းကျွန်တော်တို့ဆုတောင်းပေးရအောင်မြန်မာပြည်ရဲ့စီးပွားရေးလူမှုရေးပညာရေးဆိုလည်းကျွန်တော်တို့အများကြီးနောက်ကျသွားပြီဖြစ်တယ်သို့တော်လည်းဘုရားခင်ရှေ့မှာကျွန်တော်အကောင်းဆုံးပြန်ပြီးမှဥမော်လာနိုင်ဖို့ရန်အတွက်ကျွန်တော်ဆုတောင်းပေးရအောင်ကူညီလှုပ်ဆောင်ပေးတဲ့လူတွေပေးလူတဲ့လူတွေပါဝင်တဲ့လူတွေအားလုံးအတွက်လည်းကျွန်တော်တို့ဆုတောင်းပေးရအောင်ဒီချက်လက်တွေကိုကျွန်တော်တို့အတူတကွဘုရားခင်ရှေ့မှာတနာခံရဲ့ဆုတောင်းကြပါစို့ကောင်းမြတ်ဆုံးလင်းတော်မူသောဘုရားမြန်မာပြည်ရဲ့အခြေအနေကိုကြည့်တဲ့အခါမှာအဖက်ဖက်မှာယိုယွင်းပျက်စီးကျဆင်းနေကြောင်းကိုမြင်တွေ့ရပါတယ်။စီးပွားရေးမှာတော်တော်ကိုခက်ခဲသွားပြီဖြစ်ပါတယ်။မြန်မာငွေစည်းတန်ဖိုးကျသွားသောကြောင့်ပြည်တွင်းပြည်ပတွင်ကုန်ထုတ်ကုန်တွေပို့ကုန်တွေအင်မတန်မှကျွန်တော်တို့အစမတန်ကွာဟမှုတွေနဲ့ဒီနေ့ဈေးတွေကအစမတန်ကြီးလာတဲ့အခါမှာဝယ်ယူစားသုံးတဲ့တာမန်ပြည်သူပြည်သားများအဖြစ်နေဖြင့်အင်မတန်မှခက်ခဲစွာဝယ်ချမ်းနေကြရတဲ့အခြေအနေဖြစ်ပါတယ်။စားတောက်ကုန်တွေတက်တယ်။တခြားအရေးကြီးကုန်ပစ္စည်းတွေဈေးတက်တော့ကြောင့်ဆေးပစ္စည်းတွေဈေးတက်တယ်။နှစ်ဆဈေးတွေတက်တဲ့အခါမှာပုံမှန်ဆေးဝယ်တောက်နေတဲ့လူတွေအတွက်အင်မတန်ခက်ခဲတဲ့အခြေအနေမျိုးကိုကြုံရပါတယ်။တို့ကြောင့်ကျွန်တော်တို့ဘုရားမြန်မာပြည်ကြီးကိုချမ်းသာပေးပါဒီစီးပွားရေးတွေနိုင်ငံရေးအမြန်ဆုံးတည်ငြိမ်တဲ့စီးပွားရေးမှာပြန်လည်၍ထူထောင်နိုင်ဖို့ဘုရားရှင်ကိုမလေးကေမတနာတော်မူပါကျေးဇူးရှင်ခင်ဘုရားတချို့လဲစားဖို့တောက်ဖို့တွေခက်ခဲလာပါတယ်အလုပ်အကိုင်းတွေရှားပါလာပါတယ်ဒီအခြေအနေကိုကြုံတွေ့နေရတဲ့လူထုအနေဖြင့်များစွာစိုးရိမ်စရာပူပန်စရာဖြစ်ပါတယ်လာမယ့်တစ်လနှစ်လအတွင်းမှာအများကြီးရင်ဆိုင်ရအောင်ပဲခက်ခဲမှုတွေကြီးမားလွန်းပါတယ်ဒီအခြေအနေထဲမှာဘုရားခင်ရဲ့ကေမချင်းတနာချင်းကျေးဇူးပြုခြင်းတွေတက်ရောက်လဲကျွန်တော်တိုင်းပြည်ကြီးကိုချမ်းသာပေးတော်မူပါချမ်းသာပေးတော်မူပါကျေးဇူးရှင်သခင်ဘုရား၎င်းပြေပါမစွာဘုရားကျမ်းမာရေးကဏ္ဍမှာ COVID-19 ယောဂါကိုအင်မတန်မှခံရပါတယ်တော်တော်ယခုတော့ကျေးဇူးတော်ကြောင့်လွတ်ချင်းတွေတူတန့်သွားပြီဖြစ်ပါတယ်သို့တော်လည်းမြို့ကြီးတွေမှာတန့်ပေမဲ့တချို့သောကြီးရွာတွေတချို့နယ်တွေမှာများစွာဖြစ်နေတဲ့ရှိကြောင်းကိုလည်းကြားရပါတယ်ရွာလိုက်ယောဂကုသမှုတွေနဲ့ခက်ခဲမှုတွေကိုရင်ဆိုင်ရကြောင်းလည်းကြားနေရပါတယ်ဒီနေ့ထိုးနေရာဒေသများကိုဘုရားရှင်လက်တော်ဆန့်နဲ့တနာတော်မူပါက
lu chin chan ta ku pi dong ba COVID-19 ka kwai si pu ta si chon ro yakhu chain ni ma le ka kwai si ri tho ni bi phit pa le တချို့လဲတတ်နိုင်တဲ့လူတွေတတ်နိုင်တဲ့လျောက်ထိုးတယ်တချို့လဲရက်ွက်ကြီးရွာတွေမှာထိုးတယ်အရာတွေလည်းရှိပါတယ်မြန်မာပြည်ကြီးလုံလောက်စွာရရှိတဲ့တနိုင်ငံလုံးအတိုင်းအတာနဲ့အကုန်လုံးထိုးနိုင်ရတဲ့အောင်ဘုရားရှင်ကင်မတနာလေကောင်းချီးပေးတော်မူပါဒီယူနာတော်နဲ့ကြွားပြည့်စုံပြီးလူသားအပေါင်းတို့ရဲ့ကိုယ်ွယ်ခုံရာဖြစ်တော်မူသောကျေးဇူးရှင်သခင်ဘုရားကိုရော်ဒီကြီးမြတ်တော်ကောင်းမြတ်တော်ဘုရားဖြစ်တော်ကြောင့်ခုံကျေးဇူးတော်ကိုချီးမွမ်းပါတယ်နေ့ရက်တိုင်းနာရီတိုင်းအတွက်ကျေးဇူးတော်ကိုချီးမွမ်းပါတယ်ကိုရောဘုရားကောင်းမြတ်တော်ကြောင့်ခုံကျေးဇူးတော်ကိုချီးမွမ်းပါတယ်ယေရီစီဦးစီခန်းဒီမှာတက်ရောက်ကုသဖို့ခက်ခဲတဲ့လူတွေရှိပါတယ်ဟိုကိုဒီ HIV ဆေးရရှိဖို့ခက်ခဲတဲ့နေရာတွေရှိပါတယ်ကင်ဆာယောဂကုသဖို့နေရာခက်ခဲခြင်းဆရာဝန်ခက်ခဲခြင်းဆေးဝါးခက်ခဲခြင်းတွေကြုံရပါတယ်နှလုံးသွေးတူကြောက်ကစီချိုမဆာရီကိုရောခန္ဓာဖြစ်တတ်တဲ့ယောဂမှန်မြမှာဒီနေ့ဆရာဝန်ဆရာမမလုံလောက်မှုတွေဆေးဝါးမလုံလောက်မှုတွေဆေးရုံတက်ဖို့ခက်ခဲမှုတွေကြုံနေရတဲ့ဒီအခြေအနေဇိုးတွေကနေလွတ်ချင်းချမ်းသာခံရပါမိကြောင်းကျေးဇူးပြုတော်မူပါကိုရဲမဆာခြင်းကျေးဇူးတွေတက်ရောက်တဲ့အုပ်စုတော်မူပါကျေးဇူးရှင်ခင်ဗျာမာပြည့်လူမှုရေးကဏ္ဍတွေကြဆင်းလာပါတယ်ခိုးဆိုးလူရမှုတွေများလာကြောင်းကိုမြင်ရပါတယ်ဒီအခြေအနေဒီကောင်းသောအခြေအနေမဟုတ်ပါတိုးတော်လေဒီဒီထဲကနေလုံမြောက်လဲဘုရားခင်မဆာခြင်းတွေကဲလို့ချင်းချမ်းသာခံရတဲ့တိုင်းနိုင်ငံကြီးအဖြစ်ဘုရားခင်ဆက်လက်ပြီးကောင်းချီးပေးပါမိကြောင်းမြတ်တော်သခင်ယေရှုနာမ၌စက္ကအနန္တဆုတောင်းကြပါ၏မြတ်စွာဘုရားအာမင်ပြောနောက်ဆုံးဆုတောင်းဖို့ဖြစ်ပါတယ်ဒီနေ့အသင်းတော်တွေအတွက်ဆုတောင်းမယ်ကျွန်တော်ယုံကြည်သူတွေအတွက်ဆုတောင်းမယ်ဒီနေ့ကျွန်တော်တို့ဒီခေါ်ချင်းပြောချင်းတက်တည်ခံခြင်းတွေကျွန်တော်လှုပ်ဆောင်နေတဲ့အရာတွေအတွက်ကျွန်တော်ဆုတောင်းဖို့ဖြစ်ပါတယ်လို့ကျွန်တော်ဒီအရာအတွက်ကျွန်တော်နောက်ဆုံးတစ်ခွစိတ်နှလုံးပါဆုတောင်းကြပါစို့မြင့်မြတ်ဆုံးနေတော်မူသောဘုရားမြမပြည်ကြီးကိုကိုရောချစ်လေကောင်းကြီးပေးတော်ကြောင့်ယေရှုတင်ပါတယ်ဘယ်လိုအခြေအနေမျိုးပဲဖြစ်နေပါစေဘုရားခင်ရဲ့ရည်ရွယ်ချက်တွေပြည့်စုံလေဆိုတော့တောင်းပြီးအစဉ်ယုံကြည်ပါတယ်ယေရှုရှင်သခင်ဘုရားယင်းမြမပြည်မှာအသင်းတော်ခိုင်းကလာအဖွဲ့အစည်းအသီးသီးကိုကောင်းချီးပေးပါအသင်းတော်တွေပိတ်ထားရတာကြာပြီဖြစ်တယ်အသင်းတော်တွေလည်းခက်ခဲပါတယ်ကျန်တဲ့ကြောင်းတွေခက်ခဲပါတယ်ယုံကြည်သူတွေခက်ခဲတယ်အမှုရဆောင်တွေခက်ခဲတယ်တို့တော်လည်းဘုရားခင်ဒီဂျဟောဝါဂျာရာဖြစ်ဒီတိုင်းထောက်မှကူညီမဆာတဲ့ဘုရားအေဗာနေဇာကူမတဲ့ဘုရားဖြစ်ဒီတိုင်းနေ့ရက်တိုင်းကိုစောင့်ရှောက်တော်မူသောကြောင့်ယေရှုတင်တယ်။ခိုင်ရာဖွဲ့စည်းခေါင်းဆောင်အသီးဒီကိုလည်းကောင်းချီးပေးပါ။တားပြီးတိုင်းပြည်ကြီးရဲ့အကျိုးဖို့လုံကလက်တွဲလှုပ်ဆောင်နိုင်ဖို့အခွင့်အလမ်းတွေရဲ့မဆာခြင်းကျေးဇူးတွေခံရဖို့ကိုရောကျေးဇူးပြုတော်မူပါ။ကျေးဇူးရှင်ခင်ဘုရားလည်းကောင်းပြပါမစောတော်ဘုရားရှင်။ဒီညမှာတားပြီးကြွကဆုတောင်းတဲ့ယုံကြည်သူများမိတ်ဆွေများအသင်းတော်များနဲ့တကွာယနေ့ပေါင်းကြရဆရာဆရာမအားလုံးတို့ပေါ်မှာလေးကိုဆက်လေးကောင်းချင်သက်ဆိုင်တဲ့မိသားစုတွေအလုံးအချက်တွေကိုလည်းတာရမီတို့မသိတော့လေအကုန်စင်နားမလဲတော့လေကိုရော်ဒီအလုံးစုံသိမြင်တဲ့တပ်ပင်ညုတာညံတော်နဲ့ပြည့်စုံတဲ့ဘုရားဖြစ်တဲ့တိုင်းကိုရော်ဘုရားရဲ့အလိုတော်နဲ့မဆာကောင်းကြီးပေးခြင်းသက်ရောက်ပါမိကြောင်းယနေ့ညတာရမီတို့ဆုတောင်းချက်အလုံးစုံတို့ကိုတနာခံတဲ့ခံပါတာရမီတို့တောင်းပန်ချမ်းစီတွေညတွေတာ၍ထူးခြားစွာပြုပြီးဒါမျိုးတွေကကဘာကုံကြီးတဲ့အောင်ရှိလေအရှင်ဂယုဆိုင်မဇာကောင်းကြီးပေးလေအရှင်ဖြည့်စည်းတော်မူသောမြတ်တော်သခင်ယေရှုနာမနဲ့အလုံးစုံတွေဆက်ကချီးမွမ်းဆုတောင်းပတနာပြုကြပါ၏မြတ်စွာဘုရားအာမင်ဆက်လက်ပြီးမှကျွန်တော်တို့ရဲ့နောက်ဆုံးအနေနဲ့နေ့ရက်တွေတွဲဆွေးခြင်းအဖြစ်ကျွန်တော်တို့ရဲ့သူကချီးမွမ်းဒီဆိုရင်လည်းတို့ကျွန်တော်တို့ဖျားခင်ပြင်ဆင်ပေးမဲ့အရာတွေဆိုကျွန်တော်တို့မျှော်လင့်ရအောင်ဒီနေ့မှာဖျားခင်ကျွန်တော်တို့ပေါ့နော်ကျွန်တော်တို့ရဲ့နိုင်ငံအတွက်ဖျားခင်အတစ်တစ်သောအရာတွေပေါ့နော်ပြင်ဆင်ပေးမဲ့အရာတွေကိုတို့ကျွန်တော်တို့မျှော်လင့်နေပေါ့နော်ကျွန်တော်တို့ဒီချင်းကိုတို့ဒီကချီးမွမ်းဒီဆိုရအောင်အားလုံးကိုပြပေါ်ပါလေshe
ကောင်းမြတ်ဆုံးနေတော်မူသောယေရှုရှင်သခင်ဗျာဒီနေ့ညမှာတာပြီးတို့ဒီတိုင်းနိုင်ငံကြီးအတွက်ဆုတောင်းတဲ့အခါမှာကိုတော်ဒီပြင်ဆင်တဲ့ကောင်းချီးပေးမဲ့ဘုရားဖြစ်တော်ကြောင့်ယေရှုတော်ကိုချီးမွမ်းပါတယ်ကိုတော်ကလွယ်လို့တခြားကူမကင်မနိုင်တော်သူတပါးမှမရှိပါကိုတော်ရဲ့လက်တော်ဒီလှုပ်ရှားတဲ့ဒီတိုင်းပြည်ကြီးဒီအချက်တဲကနေအလင်းမြန်လွတ်မြောက်ပြီးကိုတော်ကိုထောမနာပြုတဲ့ချီးမွမ်းရပါပြီကြောင့်ကျေးဇူးပြုတော်မူပါဒီနေ့တာမီးရဲ့အစီအစဉ်များအတွက်ကျေးဇူးတော်ကိုချီးမွမ်းတဲ့တာမီးရဲ့အချိန်တိုင်းများကိုပြန်လည်ပြီးစက္ကန့်အနန္တခံပါအလုံးစုံကိုတတ်ဆွမ်းကောင်းချီးပေးပိုင်တော်မူသောမြတ်သောယေရှုနာမ၌စက္ကန့်အနန္တရဲ့ဆုတောင်းပတ္ထနာပြုကြပါ၏မြတ်စွာသောဘုရားအာမင်ညမှာကျွန်တော်တို့အတူတူပါဝင်သွားကြတဲ့ချစ်တော်ညီကောင်မောင်နှမများအားလုံးကိုထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ယုံကြည်ပါတယ်ကျွန်တော်တို့နေ့ရက်တိုင်းအချိန်တိုင်းအတွက်ဆက်ပြီးဆုတောင်းပေးနေတယ်ဆိုတာကိုယုံကြည်တယ်ဒါကြောင့်မို့ကျွန်တော်တို့အဲ့လိုဆုတောင်းခြင်းဒီကျွန်တော်တိုင်းနိုင်ငံကြီးမကြမီပြောင်းလဲဖို့ဖြစ်စေမယ်ဆိုတော့ယုံကြည်တဲ့ဆက်ပြီးကျွန်တော်တို့အာကုံကွန်ဆိုင်ဆုတောင်းပတ္ထနာပြုဖို့ရန်အတွက်ကျွန်တော်အနေနဲ့ခွန်အားပေးလိုပါတယ်တိုက်တွန်းလိုပါတယ်ဒီနေ့ပါဝင်သောချစ်တော်ညီကောင်မောင်နှမများအားလုံးပေါ်မှာဘုရားရှင်ဒါရွေးကောင်းချီးပေးပါစေ